စင်ကာပူနိုင်ငံဝရဓာတုရတနာယာမအသင်းတော်ကတက်တော်တိုက်ဆရာတော်ဦးဆောင်တဲ့အဖွဲ့ဟာရန်ကုန်တိုင်းတောင်တကုံမြို့နယ်ကမက်ဖြူဖြူတင်တော်ဝင်ကဖွင့်လှစ်ထားတဲ့ HIV AIDS ဝေနာရှင်တွေအတွက်အလှူငွေနဲ့အခြားသုံးဆောင်ပစ္စည်းတွေကိုဒီဇင်ဘာလ13ရက်နေ့ကပေးအပ်လှူဒါန်းခဲ့ကြပါတယ်အဲ့ဒီလိုလှူဒါန်းရမှာဝေဒနာရှင်တွေအတွက်ဟူးချန်နှလုံးနဲ့ငွေသားကိုတာဝန်ခံမဖြစ်ဖြစ်အသင်းကိုပေးရခဲ့တာဖြစ်ပါတယ်။ဒီလူကိုဆရာတော်နဲ့အတူအလဲပဲရောက်ရှိလာကြတဲ့ပါရမီဖြစ်ကုသိုလ်ပြုအဖွဲ့မြမဆုနှလုံးသားအသင်းကအတင်းသူအတင်းသားတွေကပါဝင်လှူဒါန်းခဲ့ကြတာပါ။ရောင်းပါလိုက်တယ်နော်။တပည့်ရောင်းပေါ့ပြမနေ့ကကလေးတွေပဲဟုတ်ပြီကတနေ့အားရှိပြီ။ဒီလိုမှာဟိုကြည့်ပြီးတော့မှတကယ်လို့သိရတာရတယ်သိကြဝမ်းစီတော့ပြန်သွားကြတာပေါ့။အပေါ်ဒီမှာပဲပေါ့အပေါ်ဒီမှာရတရားတောင်ဝန်ကမတ်ဖြူဖြူတင်လှုပ်ဆောင်နေတဲ့လုပ်ငန်းရှင်တွေနဲ့ပတ်သက်ပြီးတိလို့တဲ့အချက်လက်တွေကိုလည်းအလှူရှင်တွေကမေးမြန်းသွားခဲ့ပါတယ်ဒီမနက်မှာတပည့်တော်ကတေးတာမေးစစ်တော့တယ်ဒီကတော့သူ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 ကတော့ဒီကြောင်လာမှာတချို့တို့ကျန်တယ်။ဒါကြောင့်တော့ဘာလဲဆက်လာတယ်။တေးအောင်ရအောင်။ဟာအမလေးရောတစ်ဆက်ထဲမှာပဲမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်လူငယ်တွေကလည်းဗိုလ်ချုပ်အောင်ဆန်းနဲ့ဒေါက်အောင်ဆန်းစုကြည်တို့ရဲ့ရုပ်ပုံတွေကိုရောက်ချပြီးမက်ဖြူဖြူတင်းရဲ့ HIV AIDS ဝေနာရှင်ရောက်300ကျော်အတွက်ရန်ပုံငွေစာပွဲကိုအဲ့ဒီနေ့ညမှာပဲပြုလုပ်ခဲ့ကြပါသေးတယ်ခင်ဗျာ။